အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်က channel ကနေပြန်လဲကြိုဆိုလိုက်ပါမယ်ကျွန်တော်တို့ရဲ့မင်းသိန်က channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ဆရာမကြီးဒေါ်စုစုလိုင်ရဲ့2023ခုနှစ်စက်တင်ဘာလအတွက်တလတာဟောစဉ်ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာဒီဟောစဉ်ကြီးကိုနားမစင်မီမှာကျွန်တော်တို့ရဲ့မင်းသိန်က channel ကိုစကွေးမနေရလို့ဆိုရင်စကွေးနေပြီးအားပေးသွားကြပါမယ်ခင်ဗျာအားလုံးပါချစ်မေစီချစ်ပြတ်ပေါင်းစိတ်ချမ်းသာခြင်းကိုယ်ကျမ်းမာခြင်းနဲ့ပြည့်စုံကြပါစေလို့လဲကျွန်တော်တို့ရဲ့မင်းသိန်က channel ကနေဆုတောင်းပါရှင်ပါတယ်ခင်ဗျာကဲခုဆက်လက်ပြီးတော့ဆရာမကြီးဒေါ်စုတိုင်းရဲ့ဟောစဉ်ကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါမယ်အမည်များပြောတော့ကံကျမလေးကိုပြောပြဖို့ရောက်လာတာပါအဲ့တော့ဆရာမဒီနေ့ပြောမှာကနော်1385ခုနှစ်ဝါကောင်လပြည့်နေ့နော်ဝါကောင်လပြည့်နေ့ကနေစပြီးအဲ့တော့တော်တလင်းလပြည့်နေ့အထိဈားထဲမှာတလတာကာလအချိန်အတော်တွင်နဲ့မှာနော်ဒီဇာတာရှင်တယောက်ချင်းစီရဲ့အမည်များမှပြောတော့ကံကြမ္မာဆိုတဲ့အကြောင်းလေးကိုပြောမှာဖြစ်ပါတယ်။ကဲဘောဓုနန်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေနော်ဘောဓုနန်ဆိုတာကတော့နော်ဘောဓုကရပလက်ရကောင်းလာဝတမပါဘူး။ရပလက်ရကောင်းလာဝဒါတွေနဲ့စတဲ့အမည်ပိုင်ရှင်တွေနော်ဒါရီယာဘောဓုနန်နဲ့အစပြုတဲ့အမည်ပိုင်ရှင်တွေဖြစ်ပါတယ်နော်အဲ့ဒီအမည်ပိုင်ရှင်တွေကတော့အလုတ်အပြောင်းအရွှေ့နေရာအပြောင်းအရွှေ့တွေဖြစ်လိမ့်မယ်တဲ့နော်အလုတ်နဲ့ပတ်သက်ပြီးအပြောင်းအရွှေ့တွေဖြစ်မယ်အဲ့တော့သူကအလုတ်တွေမဟုတ်ဘူးနောက်ထပ်ဘာပြောလဲဆိုတော့နေရာအပြောင်းအရွှေ့တဲ့နေရာအပြောင်းအရွှေ့ဆိုတာအလုတ်ပေါ်မှာမူတည်ပြီးနေရာအပြောင်းအရွှေ့ရတာဖြစ်နိုင်တယ်လို့နေရာထိုင်ခင်းနဲ့ပတ်သက်တဲ့အပြောင်းအရွှေ့ပြုလုပ်ရတာလည်းဖြစ်နိုင်ပါတယ်နော်အဲ့ဒီလိုလေးပေါ်ပြထားပါတယ်အဲ့တော့ကောင်းသောအပြောင်းအရွှေ့လည်းဖြစ်ပါတယ်တဲ့အဲ့တော့ရာထူးတိုးပြီးတော့အပြောင်းရွှေ့လောက်ရတော့မယ်လို့ဘောဓုနန်နဲ့အစပြုတဲ့အမည်ပိုင်ရှင်ကတရင်ကြရင်ဒါကောင်းပြီလို့ဒါကုတ်ကုတ်ကိုအောက်မေ့လိုက်ပါကောင်းဖို့ဖြစ်လာတာလို့အောက်မေ့လိုက်ပါဟွန်းဒီနေရာကြီးမသွားချင်ပါဘူးနော်ဒီနေရာကြီးကိုမသွားချင်ပါဘူးလို့ဆိုပေမဲ့ရောက်သွားရင်အဲ့ဒီနေရာဟာသူ့အတွက်ကောင်းမဲ့နေရာဖြစ်လိမ့်မယ်လို့ဆိုပါတယ်ဒီလာထဲမှာနော်ပြောင်းရွှေ့ဖြစ်အဲ့တော့ကိုယ်ပိုင်စီးပွားလုပ်ငန်းလုပ်တဲ့သူဖြစ်ရင်တော့နေရာအသက်ဒေတာအသက်တွေမှာတိုးချက်လောက်ဆောင်ရတာရှိနေတယ်နော်ခုနကဆရာမနေရာပြောင်းရမယ်ဆိုတာကနော်ဝန်တန်းတွေကိုဆိုလို့ရတယ်။နောက်တစ်ခါအိမ်နေရာထိုင်ခင်းနဲ့ပတ်သက်ရင်နော်အိမ်နေရာထိုင်ခင်းပြောင်းရွှေ့ရတာကိုပြောတာ။အခုကထပ်ပြောထားတာကနော်ကိုယ်ပိုင်စီးပွားလုပ်ငန်းလှုပ်ဆောင်တဲ့လူတွေဆိုရင်နဲ့အဲ့ဒီကိုယ်ပိုင်စီးပွားလုပ်ငန်းနဲ့ပတ်သက်တဲ့အခြေချတဲ့နေရာဟာနော်အခြေချတဲ့နေရာဟာတတ်တတ်နော်။နောက်ထပ်နေရာအသစ်ဒေတာအသစ်တွေမှာထပ်တိုးချက်ရမယ်။အဲ့ဒါလေးကိုနည်းနည်းနားလည်ရမယ်။ပြောင်းရွှေ့တာနဲ့တိုးချက်တာမတူဘူး။ပြောင်းရွှေ့တယ်ဆိုတာကဒီမှာလုံးဝဖယ်ရှားပြီးနောက်တနေရာတစ်ခုကိုလုံးဝပြောင်းသွားတာ။တိုးချဲ့တယ်ဆိုတာကလက်ရှိရှိနေတဲ့နေရာကနေဒီတိုင်းပဲရှိနေမယ်။နောက်ထပ်ဒီပုံစံကိုပဲနောက်တနေရာမှာထပ်ပြီးဖန်တီးတာ။နော်အဲ့ဒါဒီတိုးချဲ့တာ။အဲ့တော့အဲ့ဒီလိုတိုးချက်ဆောင်ရွက်ရတာတွေရှိနေတယ်ဒါကောင်းတာပေါ့နော်။တိုးချဲ့တယ်ဆိုတဲ့ကတိုးတက်တဲ့အကောင်းလက္ခဏာကိုဆိုတာလေ။နော်ကောင်းတယ်ပေါ့။လူမှုရေးရစိုးရင်ကြောင်းကြဆရာတွေရှိနေတယ်တဲ့။အဲ့ဒါလူမှုရေးဆိုတာအခြေရင်းကိုပြောတာပါ။နော်အဲ့တော့လူငယ်တွေလူလွတ်တွေပေါ့ single တွေအနေနဲ့ကတော့အခြေအနေပတ်သက်ရင်လူမွေးနဲ့ပတ်သက်ရင်နော်လူမွေးကနှမျိုးနော်ဆရာမပြောခဲ့တယ်အခြေအနေလဲလူမွေးရုပ်ကိုပဲပြောတယ်ကိုပေါင်းဝင်ချင်လူမွေးရုပ်ကိုလဲလူမွေးနဲ့လဲစဉ်းစားမယ်ဆိုရင်ကြောင်းကြဆရာရှိလိမ့်မယ်ဆိုတာကနော်အခြေအနေပတ်သက်ရင်တော့နော်မိမိဥတည်ရည်ရထားတဲ့မိန်းကလေးရဲ့တုတ်ပြန်မှုအနေထားပေါ်မှာဆိုရင်ကြောင်းကြဆရာဖြစ်တာမျိုးတွေရှိကောင်းရှိနိုင်တယ်ပေါ့ဒါမျိုးကိုလဲဆိုလို့ချင်းဖြစ်တဲ့တာမန်လူမွေးနဲ့ပတ်သက်ရင်တော့နော်မိမိခင်မင်နဲ့မိတ်ဆွေတငယ်ချင်းတွေကဟာငါ့ကိုထင်လွဲသွားပြီလားငါပြောတဲ့စကားကိုနားလည်မှုလွဲသွားပြီလားအော်ဒါမှမဟုတ်သူတို့ပြောတဲ့စကားကိုပဲကိုကိုယ်တိုင်နားလည်မှုလွဲပြီးစိတ်မကောင်းဖြစ်နေရတာမျိုးတွေအဲဒါမျိုးတွေဒီလာထဲမှာဖြစ်နိုင်တယ်တဲ့အဲ့တော့လုံလို့ရတဲ့အချက်တစ်ခုကကိုကိုသူတပါးကကိုပြောတဲ့စကားကိုနားလည်မှုလွဲသွားတာကိုတော့အချိန်ယူပြီးတော့ခဏဆောင်ပြီးရင်တော့ဖြေရှင်းတာပေါ့နော်ချက်ချင်းဖြေရှင်းတာဘယ်ကိစ္စမှမကောင်းပါဘူးအဲ့တော့အကယ်၍ငန်းတငယ်ချင်းမိတ်ဆွေတွေပြောတဲ့စကားပေါ်မှာကိုကနားလည်မှုလွဲပြီးတော့စိတ်မကောင်းဖြစ်နေမယ်ဆိုရင်တော့အဲ့ဒါဒီအချိန်ကာလမှာနော်မိတ်ဆွေတွေကြောင့်သူဒီပေါင်းဝင်ချင်းကြောင့်ဖြစ်တဲ့လူမွေးကြောင်ဖြစ်တဲ့စိတ်မကောင်းမှုတွေเนาะစိတ်နှောင့်ယှက်တွေအဲ့လိုဝင်ရောက်တက်တက်เนาะဆိုရင်ကြောင်ကြစရာတွေဖြစ်နိုင်တယ်ဆိုရယ်ကန်တရားငါမှရှိနေလို့ဩငါတငယ်ချင်းတွေပြောတာဒီသဘောမဟုတ်ပါဘူးငါဘာဖြစ်လို့ဒီစိတ်တွေမွေးနေရတာလဲလို့ကိုယ့်ကိုယ်ကိုပြန်ဆုံးမှပြီစိတ်ကိုအကောင်းဆုံးအခြေအနေတစ်ခုနဲ့စိတ်ချမ်းသာတဲ့အနေအထားကိုပြန်ပြောင်းပြီးနေလိုက်ပါเนาะအဲ့ဒီလိုလေးနားလည်ပေးပါအိမ်အောင်ရင်းနဲ့ပတ်သက်ရင်တော့အိမ်အောင်ဘဲ့ရဲ့ကျမ်းမာရေးကိုတော့တရိထားကယူဆိုင်ရမယ်တဲ့เนาะအိမ်အောင်ဘဲ့ရဲ့အိမ်အောင်ဘဲရဲ့ကျမ်းမာရေးနော်အိမ်အောင်ဘဲရဲ့ကျမ်းမာရေးညံ့မဲ့ကာလဖြစ်လို့ဂယုဆိုင်ရမယ်တဲ့အဲ့ဒါကဆရာမအခုပြောနေတာမိန်းကလေးဘက်ကဒါမှမဟုတ်ယောက်ျားလေးဘက်ကဒီလိုပြောနေတာမဟုတ်ဘူးနော်ဆရာမပြောတာဒီဘောရုနယ်နဲ့အစပြုတဲ့အမည်ပိုင်ရှင်နေတဲ့အမျိုးသားဖြစ်ဖြစ်အမျိုးသမီးဖြစ်ဖြစ်အဲ့ဒါအားလုံးကိုရည်ရွယ်ပြီးပြောတာဖြစ်ပါတယ်နော်အိမ်အောင်ဘဲရဲ့ကျမ်းမာရေးကိုဂယုဆိုင်ရမယ်အိမ်အောင်ဘဲကျမ်းမာရေးညံ့
အဲ့ဒီလိုပဲတဲ့ကိုကိုယ်တိုင်ရဲ့ကျမ်းမာရေးမှာလည်းပဲမိမိကိုယ်တိုင်နဲ့ခန္ဓာကိုယ်မှာအပူလွန်ကဲတာကြောင့်ဖြစ်တဲ့ဥကောင်ခဲတဲ့ဝေဒနာမျိုးတွေဖြစ်ပေါ်စေတတ်တာဘို့တော့ဒီလထဲမှာသတိထားဖို့လိုပါတယ်တဲ့เนาะကောင်းကြိုက်တာเนาะမူဝေတာဥကောင်နဲ့ပတ်သက်တာအဲ့တော့ဆိုလိုတာကတော့ခန္ဓာကိုယ်မှာအပူလွန်ကဲတယ်ဆိုတော့အပူကြောင့်ဖြစ်တဲ့အချားဟာတွေလည်းပဲသတိထားသွားရင်ကိုကောင်းတာပေါ့เนาะအဲ့တော့အဲ့ဒီပုံလို့နေတဲ့အစပြုတဲ့အမည်ပိုင်ရှင်တွေစဟိုသူတို့ရဲ့ပြုတ်လုရမယ်ကုသိုလ်တွေကမိမိအိမ်ဖယားကျောင်းတော်မှာရွှေထီးတက်လက်ကိုဘောလုံးနဲ့တရက်ကနေစတင်ပြီးတလတောင်လုံးပူဇော်ပေးသွားဖို့ဖြစ်ပါလေ။နော်ရွှေထီးတက်လက်ကိုကြိုတင်ပြင်ဆင်ထားမယ်။ပြီးရင်ဘောလုံးနဲ့မှစပြီးတော့မိမိအိမ်ဖယားကျောင်းတော်မှာဖယားရှင်ကိုအာယုံပြုတ်ပြီးအဲ့ဒီရွှေထီးကိုပူဇော်ရဖြစ်ဖယားကိုပူဇော်မှာနော်ရွှေထီးနဲ့ပူဇော်မှာဖြစ်ပါလေ။နော်အဲ့ဒါဘောလုံးနဲ့အစပြုတ်တဲ့သူတွေပါ။